ဘာပြောပြောမိဘုတ်ထွက်ခါအောင်စောင့်နေတယ်ပြီးတော့အယိုးကောက်ကြမယ်ပေါ့ဘုရင်ဘုရားကိုင်ဆရာတော်အဒီမိသားစုနဲ့အတူတွေ့ကြရတဲ့အထက်မှာဒီသားတယောက်ကိုတွေ့တယ်ပေါ့လို့ပေါ့သားနာမည်ပြောမနေဘူးသူကလည်းခိုင်ပြတ်ပဲမင်းငါအီးဘူးဒါတော့နေရတော့ဟန်ဂျောထင်ပါဗျာဒီဟန်ဂျောထင်ဘုံကလည်းအင်တာဗျူးစစ်လုပ်နေတော့မမရတူဖြူရတာပေါ့ပါပြောတာဟိုလေဒီလေဒီလေဒီလေညီငါဟိုမိဘုတ်ထွက်တဲ့ခါရိုက်လိုက်တယ်နေပြောပါအာဟိုကိုမြတ်သူကနောက်ဆုံးအချိန်ညဘယ်လောက်ထိတိလိုက်လဲဒီပြတော့တိတာကတော့ဟိုဒီပြတော့ရဲ့အတော်လေးဦးလေးနေဖုန်းတန်းဆက်ပြီးတော့ပြောပြတာပေါ့နော်ဟောတိကမှတိတာအဲတိမှတိတာပေါ့ဟုတ်ကဲ့ရုပ်ရည်ရဲ့ဆုံးသွားတာပေါ့အေးပေါ့အေးပေါ့ဟိုဆုံးသွားတော့ကြာဒီလွန်ခဲ့သောရက်ကလည်းဒီကအဲ့လိုမျိုးဓာတ်ပေါက်တွေပါဈားထားတယ်အေးဟုတ်တယ်ညအဲ့ဒါလည်းဆိုတော့မမွန်လည်းအဲ့လိုပြောတယ်ဟုတ်ပါဗျာဓာတ်ပေါက်တွေဈားထားပြီးတော့သူကအဲ့ဒီဆုံးမဲ့နေ့ညကသူက၄နာရီလောက်တည်လုတ်တွေလုတ်တယ်ပြီးရင်တော့ဖုန်းတွေလုတ်ကိစ္စဖုန်းတွေတော့မနာပါဘူးတမပါဗျာမနာဘူးဆိုတော့ထက်မြက်တဲ့ယောက်ျားတယောက်အဝတ်တစ်ထည်ကိုအခုအဲ့လိုပစ္စည်းတွေလည်းတိတ်ပြီးအစွမ်းလန်းတိတ်မရှိဘူးသူကအချိန်မရွေးလဲမီယာဒေတာမရွေးအဲ့လိုမျိုးသွားတယ်လာတယ်ပေါ့ဟုတ်တယ်ဟုတ်တယ်ပေါ့နော်သူကဘာသာရေးအတွက်ဆိုတဲ့သူကထိကောင်းအောင်အဓိကမှာဗောရိမြန်အတွက်ဆိုသူအများကြီးရှိရသွားတာပါဟုတ်တယ်အချိန်ပြည့်ပြည့်လမ်းပေါ်ဘူးအေးဟုတ်တယ်ဒီသားစုအတွက်တောင်မှသူကဆရာတော်ကြီးတိပါစီလို့ပဲဒီဥစ္စာငါအခုပတ်တန်းတင်တာပါကွာကျေးဇူးပါဗျာကြားရင်ကြားလောက်ပေါ့ဆရာတော်ကြီးကလည်းသူတို့ဒီကြားအတိတဲ့သူချင်းချင်းရတော့ဆရာတော်ကြီးကလည်းဒီငါဒီဟာကြိုပြီးတော့မိန့်ကမာခဲ့တဲ့ဟိုဘယ်လိုပြောမလဲအဲ့လိုမျိုးလေးအကြောင်းပြားလေးကြီးတော့ရှိပါတယ်တာဝကနှုတ်ဦးကတော့ဒီခန္ဓာပြက်ကင်းကြုံတယ်ဆိုတာမျိုးပေါ့အဲ့တော့ဒီသူကတော့ဒုတိယမြောက်ဖြစ်သွားတာပေါ့ဗျာအဲ့တော့နှုတ်ဦးပြေသွားတယ်ဆိုတဲ့ပုံပေါ့အဲ့တော့သူကအဲ့မနက်၄နာရီအထိကိုဒီမိဖဲနဲ့အဲ့အချိန်ကျမှနားပြီးတော့နောက်မနက်ကျမှသူကမနက်ခင်း၈နာရီလောက်မှအိယာထားပြီးတော့သူကဈေးသွားတာပေါ့ဗျာဈေးသွားပြီးတော့သူသူ့ကိုယ်သူဒီမဟန်တော့အမှန်တည်းလို့တံမြာကြီးပါလေတဲ့ဝဲလာတယ်ဗျာအဲ့တော့ဒီဈေးရအပြင်အိမ်ရဲ့နေသားဝါကိုရောက်သွားတဲ့အချိန်ကျမှဒီဟွာပေါ့ဗျာဒီဟွာပေါ့တတိလက်တလူမျိုးလဲကြသွားတာဗျာအဲ့ဘူးရှိအောင်မင်းတို့ရှိတာတားရှိရအောင်ကျွန်တော်ရှိရမဟုတ်အဖေကဒီတိုက်အောက်မှာသူဘန်ဝင်တန်းရှိရတယ်ဘန်ဝင်တန်းအဖေကလည်းပဲဘေးပန်းဘေးပန်းတော့တယောက်ဒီဘန်ဝင်တန်းပေါ့ဘန်ဆောင်ပေါ့ရှိရတာအင်းအင်းဟုတ်သူအမြဲတစီဝတ်တာပြီးကြရင်အဲ့ဘန်ဆောင်နဲ့ခေါ်ပြီးတော့တစီပါသူတို့စီပေးပြီးအဲ့မှာပဲထားရတော့ပါရှိရအခုသူအဲ့နေ့ပြန်လာတော့ကလည်းဈေးဝယ်ပြန်လာတယ်လမ်းလျှောက်ပြန်လာပြီးတော့တိုက်ရှိရတော့ကျတော့သူဘန်ဝင်တန်းကိုခေါ်တယ်ပေါ့မသိတယ်ဟွာပေါ့ဘူတူကဘူတူကမင်းဟုတ်ပါလို့ဘူကင်းဟာဘူကင်းဟာတာအဲဟိုကဘူသူအကြီးဒီကောင်မအင်းနဲ့တွေ့ဒီကောင်ဖိအင်းနဲ့တွေ့ပါလားလို့တွတ်တော့အေးတော့အေးအေးပြောအောင်အဲ့တော့အာဘန်ဝင်တော့သူခေါ်ပြီးသူလက်ထဲကပစ္စည်းအပ်ပြီးတော့သူလဲမှာတည်ပြီးပြောရတယ်သူကလဲမဲ့ထင်တော့ကြာပစ္စည်းအပ်ပြီးအဲ့ဒီလက်ထဲမှာပဲလဲကြသွားပါဗျာအင်းဟာသူလဲကြသွားတဲ့အချိန်မှာသူကသူပထမသတိလစ်ပြီးလဲကြသွားတယ်ပေါ့တကယ်လဲကြသွားတဲ့အချိန်မှာသူကငါမရတော့ဘူးမရတော့ဘူးဆိုပြီးတော့လဲကြသွားတာအင်းလဲကြသွားပြီးတဲ့အချိန်မှာပြန်သတိလာတဲ့အချိန်မှာသူတေမောင်သူတည်ပြီးတော့သူအန်ချိတ်ပြီးတော့သူတရားမှတ်ပြီးတော့တရားမှတ်လိုက်တဲ့အချိန်မှာသူဒီခန္ဓာချုပ်ငြိမ်းသွားတယ်ပေါ့ဗျာအဲ့တော့ဘုရားပြောလဲအဲ့အချိန်ကြီးကအဲ့ဒါဘုလူပြန်ပြောလဲဆိုတော့ဒီအဲ့ဒီဆောဆောဘန်အဆောင်အောင်ပဲပြန်ပြောတာပေါ့ဒီကိုယ်တိုင်ပဲအဲ့လိုမျိုးသူလက်ထက်မှာလဲကြသွားဖြစ်တယ်တော့အရင်သူလက်ထက်မှာလဲကြသွားတယ်သူထွေးဘုလူလဲအဲ့ကောင်နာမည်ဘုလားကိုဝေမောင်ပေါ့ဒီဘန်ဝင်နှမ်းမှာပဲပေါ့ဟုတ်ဟုတ်ဒီအရိဘန်ဘန်ဝင်တော့သူကိုယ်တိုင်ပဲလောက်ကောင်ထွေးခံတာပါဗျာအဲ့မှာပြမချီဘန်ဝင်နှမ်းတွေသူတို့ညှားဆောင်နေအိတ်တယ်ဖရင့်ဘက်ရှိရအဲ့ဖရင့်ဘက်ပေါ်သူတို့တင်ပေးတယ်ဗျာတင်လိုက်မှာဖရင့်အိမ်မှာသူအန်ကျိတ်ပြီးခံတယ်လို့ပြောသူတွေးထွက်လာတယ်ပြောနှခမ်းအော်အဲ့အန်ကျိတ်တစ်ချက်ပဲပေါ့နော်အဲ့မှာသူပြောတယ်မအဲ့ချိန်မှာဟိုနရွက်တွေပါပြီးဖောက်နိုင်တယ်ဆိုရင်ကောင်းတယ်ပေါ့အမောလူချုပ်တွေ့ကြတာတိတ်ဖောက်ရမယ်ပေါ့ဆိုတာဒီတဲ့ချိန်မှာချက်ချင်းတိတ်ဖောက်အနာကြမှာလည်းဒီမှမရှိဘူးအနီနာလူရဲ့အလိုမရှိတော့အဲ့တော့အဲ့မှာသားတို့ကဘယ်ရောက်နေလို့လဲနော်26ရက်တည်းကအမေရောလုံးကိုညောင်းလုံးကရင်းနေချောင်းထွက်သွားပါဘူးဟုတ်ဖေးနဲ့ကြံခဲ့တာဦးလေးပေါ့ဒီမန္တလေးကဦးတေးဦးထင်းနဲ့ပဲကြံခဲ့တယ်ဦးထင်းနဲ့သူတို့ရှိရပေါ့ဗျာဦးထင်းကလုတ်သွားရင်ညဘက်သူသူအင်းချပေးခဲ့တယ်30ရက်နေ့အထိရှိရဗျာ30ရက်နေ့တနေ့မနက်ကကြတော့သူဓမ္မောက်စားထားတယ်ဦးထင်းမရှိဘူးအဲ့ချိန်မှာသူဓမ္မောက်စားတယ်ဓမ္မောက်စားတယ်ပေါ့သူလွယ်လာစားတာပေါ့ကွာအလွယ်စားဘာရောက်အဲ့လိုဟာစားတယ်သူပြောတယ်ဗျာပြောပြောသူအဲ့မှာအင်းချပေးခဲ့30ရက်နေ့ကြာတော့ဦးထင်းကနေပြီးတော့သွားရဗျာအဲ့တော့အဲ့ဒီစားတော့လည်းအင်းနေချပေးခဲ့ဟောနောက်ကချက်ပြီးခဲ့ရပါအဲ့တော့ညသာမှာသူညသာထမင်းမရှိရောရတော့ကြာထမင်းကမရှိရောပေါ့နော်အဲ့ဒါနဲ့သူဓမောက်ထွက်ဝဲစားပြီးတယ်ဗျာအဲ့ဒါပါမနှစ်ပိုင်းပါပေါ့အဲ့လိုဓမောက်မနေ့လက်ခံထပ်စားပြီးညတစ်ခါ30ရက်ရတဲ့တစ်ခါစားရမနှစ်ပိုင်းမှာ
နှိမ့်လက်ပိုင်းမှာစားတာပေါ့တော့တရားပြ31ရက်နေ့ကိုကြာညပိုင်းထပ်စားပေါ့သူညတာဟင်းမရှိရတဲ့အတွက်တမတ်ကိုအလွယ်စားပါဗျာသူအဲ့လိုအလုပ်တွေဟိုလုပ်တွေလုပ်နေရှုံနေတယ်အဝိတ္တိလည်းသူဒီတိုင်းဝိတ္တိဝတ်ပြီးစိန်မြိုင်းပဲတရားပဲထားထားတာဗျာဝိတ္တိရှုံဖို့ကြာတယ်နာနာသူ့မှာလုပ်ပြန်အများကြီးပဲအင်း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 တမင်းတယ်ပြီးအင်းတယ်မှာထွက်သွားတဲ့အတွက်ကြောင့်အော်မစားကြတော့ဘယ်အဲ့ဒါအမေအကုန်တည်နေတော့ဘာကိုသွားပြီးတော့မင်းဘယ်လိုကြအောင်အကုန်လုံးဘယ်တော့ဘယ်လိုတည်တုံးသွားတပည့်တော်ကလည်းဆက်ဆက်စုစုသမားဆိုတော့ကိုမေးဒီမေးနဲ့ဥလန်ကြည့်တဲ့အခါမှာအဲ့ဒီခုံးတဲ့နေ့တပည့်တော်တို့ကမနဲ့ဆုံးနေဆိုညနေလောက်တပည့်တော်ကရောက်တာအော်တမင်းဥလန်ကြည့်တော့ဂျူးလူတိုင်းတွေ့ရတယ်တွေ့ရတာပေါ့ဗျာအော်အပြီးနောက်တပည့်တော်တူပေါင်းချိန်နဲ့ဒီစက်ဒီပါလေးညရတူပေါင်းချိန်ထားရကြဟုတ်ကိုသူအဲ့လိုညရတူတော့ပါတူအဲ့မှာဒီဇဝဲပေါ်မှာတူပေါင်းချိန်စက်ဒီကောင်တုံးထားရကောင်လို့ရှိရပြန်အမေကသူကတယောက်လေးဖြစ်နေပေါ့ဟာသူကြောက်ထဲပဲဖြစ်နေတယ်ဘုံသက်တဲ့ရနေမှာသူကြောက်ထဲဖြစ်နေခဲ့အရင်ကဦးလေးရှိရပေါ့ဦးသေးရှိရပေါ့ဦးသေးကအဲ့ဒီကသူနေပြောသွားရပြန်ပြီးတော့သူကဖုန်းကလည်းကြောက်သွားတယ်တော်သူဆက်တယ်ဘုံကောင်ခွဲပေါ့အဲ့ကောင်လည်းမလုပ်ဘူးဒီတော့ဟုတ်တယ်ဟုတ်ကဲ့ခွဲတော့မှာတော့ပေါ့ဦးတချာနည်းနည်းလို့ပါဆုံးဖွဲမှာလဲသွားတော့ဗန်ဝင်နဲ့ဖုံးဆက်တာအဲ့တော့အားကြမ်းမအမေကဈေးရောက်နေအချိန်မှာအဲ့တော့အမေကနေကျွန်တော်ကြာဒီအောက်မှာရှိနေပါတော့သူကတော့ဒေါအိမ်တော့အလဲသွားနေတာပေါ့အမေကဒီဈေးရနေညောင်းမှာဒီညောင်းမှာအမေကဈေးထဲမှာဦးလေးနဲ့ဈေးဝင်နေတာအချိန်မှာသူစီဖုံးဝင်လာဖုံးလာပြီးတော့ကျွန်တော်ကမသိရဘူးအမေကတော့သိရပေါ့အမေကချင်းချင်းတိုင်းငယ်နဲ့ပြန်လာပြီးတော့နောက်အချိန်မှာကျွန်တော်ရောက်အချိန်မှာအမေကပြောတာကနိဖင်ဆုံးပြီဆိုပြီးပြောတာဟောဆုံးပြီးပြောရမှာအမေကမှာအမေကမှာချင်းချင်းဘုသူ့ဖုံးဆက်ပေါ့ဖုံးဆက်ရမှာဒီကားလိုက်ပုံမဲ့ကားရှိရဲ့ဦးလေးအိမ်ကိုသွားကြပြီးတော့သူတို့ကလည်းသူတို့ကလည်းအရင်တည်ရသူတို့ကလည်းတည်နေပြီကွာအတည်နေပြီးချက်ချင်းကားတည်ပြီးထွက်လာပြီရှစ်ခွဲဆုံးတဲ့ကျွန်တော်တို့တပြည့်တော့6ခွဲလောက်ဒီနေ့ကျောင်းဆက်ဖြစ်လာတော့ဒီညံ့ရောက်ရတာပေါ့ဟောမနေ့မနေ့မှအဲ့မှာသူလဲကြသွားရယ်ဆိုတော့နေ့မှလဲကြတာမနေ့7နာရီခွဲကျတော့မှလဲကြသွားတာပြဟောသူအိုက်မတိုင်ရင်30ကျက်ရင်ညလဲသူအဲ့လိုလူကောင်အဲ့လိုသူဟာဘုံတော့ကိုပါပန်းရတဲ့သူသူကိုယ်တိုင်ပွားထားတဲ့ဟာလေကိုပြရှားစာရပါတယ်ဘုံတော့လိုက်ပို့ထားတယ်ပြဘယ်လိုလိုက်ပို့လားလူကောင်လိုက်ပို့လားသူဘိုင်ဘာကုန်းတဲ့နေရာမှာအကုန်လုံးလိုက်ပို့ထားဩဘာလို့လဲပြောင်းမလဲမပြောင်းကြအောင်သူတို့ကဘာလို့ဆိုအေဗတီယန်နေမှာဆက်သွားတယ်အေဗရီဖူလောက်တယ်လို့ပဲထင်ကြတာ။ဩအေဗရီဖူဖြစ်ပါသေးလို့တောင်ဆူတောင်းရမလို့ပါကွာ။တကယ်တော့ကျွန်တော်လည်းမနေ့ကမှကျွန်တော်ကရုပ်တရက်တီးဖြစ်တာပြောရတာရုပ်တရက်ကြီးရတယ်လို့မနေ့ကကျမအဖေကတည်းကမှရှိတဲ့လူတွေအကုန်လုံးဂလူဖွဲ့ပြီးတော့အကုန်လုံးအကြောင်းအရာဆိုပြီးအဖေဆုံးကြောင်းစားပို့တာခင်ဗျာ။သူတို့မနေ့ကကျမအဖေဆုံးမှသိကြတယ်အချို့တွေ။เออกูพุ่มมองเจอจนตาบุเก้งมาคือแม่อมีมาคือตัวจะพุ่มมองเอามาอยู่พี่ติดโหลลุบไปเลยไม่ผิดอ๋อตารู้กูเองลาเตะมั้ยสู้เตะรู้ยาได้พุ่มมองเอามาอยู่ลุบทําเองอยู่อยู่พี่อ๋อบ่เนาะพี่ก็เลยมาข้างหลังถ่ายถ่ายมาอ๋อเออพี่มาพุ่มมองสิของเราลาไปแล้วเอ๊ะอะไรยาได้อะไรก้องน่ะอะนี่แหละก้องน่ะไอ้สู้พุ่มเปลี่ยนรู้ยาอยู่บ่ฮะไอ้แม่อมีเนี่ยไปเหมือนกันตารู้เองมาถ่ายไล่ถ่ายมาอยู่ลาไปถ่ายมั้ยกูด้วยมั้ยสนใจยาได้ฮะไปพุ่มพี่บ่อ๋อเออเรื่องนี้ดิอืมอะโบโบดูเออตูပြောတာလည်းမဟုတ်ထိုင်သားထိုင်အောင်အော်သူပြောတာမင်းတို့အယိုးမင်းတို့အိမ်အရင်ယူသွားရပြီးတော့မင်းတို့အဲပူဇာလာကတော့လုံးမှာပြီးမှပဲဘုံဘုံစီလာပို့ပေးမလားဟိုတာဘုကင်းပြောတာအဲ့လိုပြောတော့မစိုးလေအရေးကြီးတာဘုံဘုံတော့ဘုံဘုံချင်းမှာကုသွင်းလို့ရတယ်အဲဘုံဘုံမှာဘုံဘုံမမင်းလည်းရှိရသူ့အတွက်နေရာလေးတနေရာပုံသွင်းလို့သင်ချလိုက်တယ်ဆိုတော့တော်စိတ်မကောင်းဖြစ်မှာဆိုလို့ဘုံဘုံကအစားကူဟန်သိင်းနဲ့ကြောင်းကြပြီးတော့ကလာလောက်ကြကွာဆိုပြီးတော့အခုညီတော်မခိုင်းမှာပေါ့ကွာဒါနောက်မင်းတို့လည်းအင်ဂျင်နီယာစိတ်နဲ့ကိုယ့်အဖေအုပ်ကူလေးကိုဘယ်လိုပုံကြီးလေးလုပ်ချင်လဲလာလုံးလို့လည်းရတယ်ဘုံဘုံကသဘောပေါက်လားဟုတ်ပါဘူးမင်းတို့လည်းအင်ဂျင်နီယာမင်းအမီရောဘုံဘုံနေနေအကုန်လုံးရှိတယ်နောက်ပြီးကြအမတ်တရားတော့ကြိုက်တဲ့အချိန်လာတော့ရတခြားနေရာမှာထိုင်တော့ဒီတိုင်းနဲ့ပျောက်ပြေတော့မှစိုးတယ်အမင်းတို့အသားသမီးတွေမင်းတို့မြင်းမြစ်တွေတိတွတ်တွေထပ်လာနိုင်နေတယ်လေဟုတ်တယ်နော်ဘုံဘုံနဲ့ပတ်သက်ခဲ့တဲ့လူတယောက်နဲ့ဘုံဘုံကအဲကိုမရသူကခုနလိုအဲသူ့ရဲ့မျောလင်းချက်တွေနဲ့အများကြီးဘုံဘုံမျိုးအကြောင်းကြီးလေးကသူဝယ်ပြီးခဲ့တာအခုသာဘုံဘုံအကြောင်းကြီးရဲ့ရှိမှမှတတ်မြေတတ်တတ်ပါအဲအဲဘုံဘုံတကမာကြီးတော်မြင့်မြတ်ခင်ခုနလန့်ဖူးသက်တူအဲ့ဒီနည်းမှာပဲထားလိုက်မှာပေါ့အဲ့လိုဘယ်ရောက်ပါမင်းမပြောပါလားเออเออยาวนั่นแหละทางไอ้บ้านเนี่ยเค้าถอดวางเนี่ยดูตาเจ้าแต่เนี่ยบริเวณแม่ตัดออกพี่รออ่ะพอที่นอกซ้องตริจันเนี่ยอ๋ออือดูพี่มาลุเสกไก่เซโรงงานเล็กจันนี่บาริชีพี่แล้วตีละตา
တော့တန်ရာပြချိုးပိစရတော့တန်ရာ။နောက်ကော။အဲ့ဒါလေကနောက်ဒီဘက်လာဒီဘက်လာ။ဘုံအပြောင်းမောင်းငယ်မင်းညီကိုညအခုဘုံပြောင်းပြားဒီလာငယ်ကော။ဩအခုဘုံကိုအယိုးယူသွားမှဆိုမင်းအခုကတော့ဗောမင်းအမင်းပြောတာနော်။အယိုးမင်းတို့စီလည်းပြန်ယူသွားခြင်းနဲ့အဲ့ဒါနဲ့ပြောလိုက်အောင်တိုင်မင်းလိုက်အောင်။မင်းခေါ်လိုက်ပါဦး။ခေါ်လိုက်ခေါ်လိုက်ခေါ်လိုက်အမေကမြတ်သူတိုင်းနဲ့ဖုန်းဖုန်းနဲ့လည်းမတွေ့ရကြဘူးအကြီးကောင်းငယ်ကောင်းငငယ်လေးတော့ဖုန်းဖုန်းမြတ်မင်းတို့တွေ့သူအဲ့ဘာလဲမင်းမလမ်းဝင်လိုက်ပါလေအဲ့အိမ်ပိုင်းအေးအောင်မရိတ်တာအေးအဲ့မှာပေါ့ကွာဒါပေမဲ့သားတို့ကကုကြနှစ်ကလည်းကွဲသွားတာနည်းမှုနှစ်20လောက်ဖြစ်သွားတာအဲ့တော့လည်းတိမှမဟုတ်ဘူးခဲ့ပြောသူသားတို့ရဲ့အဖေပုံမှာသားတို့ဘယ်လိုမြင်လဲဖေးတယောက်နဲ့ကြောက်နေတယ်တော့အဲ့တော့သူမလာကြီးပိုင်းကိုတက်တက်လာတော့ကြာ။အဲ့တော့သားတို့စီဝိုင်းနဲ့အိမ်တော်ကြီးဘွားတွေကြတော့ဘယ်လိုမြင်လဲ။အဆင်ပြေပါတယ်ကျွန်တော်တို့က။ဘယ်လိုမျိုးရောမဟုတ်ဘူးဆိုရင်သူလည်းသူမလာကြီးပိုင်းတော့ကျွန်တော်လည်းပြောမှလာလို့အဆင်ပြေမျိုးပေါ့။တပည့်တော်တွေလည်းပြော။တပည့်တော်တို့ပြော။ဟုတ်။တပည့်တော်လည်းပေါ့နော်။အဖေနဲ့တပည့်တော်လည်းကြာတိုင်းဝေးပါလို့လည်းမရှိတော့ဘူး။ဟုတ်ပါဘူး။ပုံမှန်ပါလေ။သူလည်းသူကြီးသူကနေကုန်ဖုံးပြောရတနေကုန်ပြောရ။ဒီဖျားဒီဆောင်ကြီးမဟာဝိညာဉ်ဖျားဒီဆောင်ကြီးကြောင့်စရပြီးတော့သူစပြောရတယ်။တကယ်မှာအမင်းစားလည်းမစားဘူး။မနေ့စားလည်းမစားနေ့စားတယ်လို့ပဲဖုံးပြောတာ။ဩမဟာဗောဓိမြတ်ရဲ့ဘယ်မှာတည်တယ်ဖျားလဲ။ဟောဒီဟာနိမိတ်တခံဖျားတည်ဖို့အတွက်လုံနေတာ။အခုလုံနေတယ်ပေါ့။အခုဒီလုံနေတော့ပဲဖျား။အခုဒီဖျားမတည်ဆောင်။ဩဖျားကမတည်ရသေးဘူး။အကြီးစားတော့သူတို့ပြောနေကြညင်းနေကြဖုံးနေကြအဲ့လို။ဩဘယ်မှာတည်မှလဲကြည့်လိုက်။လက်တလူမှာ။လက်တလူမှာပဲတည်မှာ။ဘယ်စီမတည်လဲရသေးဘူး။ခုဒီအပိဓိဖျားဆောက်တိဆောင်ရေးတွေပဲလုပ်ငန်းအလုပ်ရဟိုညာရှင်လက်လောက်ပါညာ။ဖုန်းနေရှင်းနေပါလိမ့်မချရသေးဘူး။ဟိုကတော့ပနက်တော့ရိုက်ပြီးသားကြီး။အင်း။ဖေသားကြီးအောင်ဘုသူကပါသေးတော့။အဖေမေတ္တာနဲ့ရောဘလူပတ်သက်လဲသားတို့ကငငယ်တိုင်းအမိနဲ့နေရတဲ့လူတွေရဲ့ဒီမှန်နေတော့လဲဒီလိုပဲဖုံးမွားအမြင်နဲ့မင်းတို့တွေ့နေရတာ။ဟင်ပြောပါဖခင်တယောက်နည်းဘယ်လိုမင်းတို့မြင်လဲဟောခါလေးတော့သူကမတည့်တာလည်းရှိရပါဘူးဟောအဲ့လိုအဲ့လိုတည့်တာများပါဘူးပြီးတော့လည်းအများကွာရအေးလေးညာတော့အေးဒီကွာအေးအေးပြီးသွားကြတခုဆိုရတော့ပြန်ပြန်ပြောရတယ်ဖူကင်းကအကြီးဖူသူကငယ်လို့လားဟုတ်ပါကျွန်တော်ကအငယ်ဖူကင်းကငယ်ဖူသူကအကြီးဟောအေးအေးဘာကြောင့်ဖူသူလည်းမဲ့ဖူကင်းလည်းမဲ့အဲ့တော့ငယ်လေးကသူတို့ပေးထားတယ်ရဏညောင်းလေးတိုင်းနဲ့ပေးရတယ်သူဖူကတော့အဲ့ဒါပဲမဒါမဲ့အခုတောင်းနေရလို့အင်ဂျင်နီယာလိုင်းကိုဘယ်လိုဖြစ်ပြီးရောက်သွားတော့မမီရောအဖေကြောင့်ပဲပေါ့အေးပေါ့တော့ဒီကြောင်းပြီးတော့ကြတော့ဘာရွေးမလဲဆိုတော့အဲ့လိုလိုကြီးအရန်ကြီးရေကိုဒေလိုင်းဒေလိုင်းလို့နေတာဆိုစိတ်ဝင်စားမှုမရှိဘူးညာအဖေလက်ရှိအညာလာဆိုတော့သူလည်းဒီလုပ်ငန်းကြီးလုပ်နေတာတော့သူလည်းမေးလို့လည်းရရတိရအများကြီးအောင်ဆင်းနေတယ်စီးပန်းကတော့ကျွန်တော်စိတ်ဝင်စားအောင်အဲ့ဒါမျိုးဒီစားရအီကိုပဲယူတာတန်းအီကိုဟောအီကိုနဲ့ကြောင်းပြီးအီကိုနဲ့ပဲပြီးတာဟောကိုရဲဆယ်ရအီကိုနဲ့ပဲပြီးတာဟောလားผมนึกว่าอินจิเนียร์ไลน์ไลน์เนี่ยซะหุบล่ะอ๋ออินจิเนียร์ไลน์ก็ได้เจ้าหมอกูได้เสียงอ่ะโหตะเบ็ดว่าตัวอีโกบาดาอยู่ฮะเออหุบกูยื้อแค่มาตะบี้ว่าอีโกยื้อฮะเออหุบใช้โหเต็มหมดแล้วป่ะอ๋อจันทร์หายก็บาตะบี้ป่ะสีไว้เสร็จแล้วโหลเราตะเบ็ดว่าก็อะขึ้นมาป่ะเบียร์ที่นี่ป่ะโหลๆยายป่ะทีนี้หาสั่นหยาพี่ย่ออะกูลงไหนเนี่ยเบียร์ที่นี่ลงนี่ใช้ဝင်ซ้าว่ะนะอะกูมาเบียร์ที่ลงที่ไหนก็ใช้ဝင်ซ้านี่ชีป่ะအဲ့တော့အင်ဂျင်နီယာဟာတော့အင်ဂျင်နီယာတော့ဖြစ်တာ။နော်အင်ဂျင်နီယာပဲ။ဟုတ်ကဲ့။အာဘာတော့ဟောကျောင်းတက်။ကျောင်းတက်နေအောင်တန်းတယ်ပေါ့။ကျောင်းကဘာမေကြာ။ဒီဟာစီပဲပေါ့။စီပဲပဲ။နောက်ဆုံးတစ်နေ့တော့ကျန်နေရပါဘူး။ဟုတ်ကဖပီဆုံးတာစောတယ်လို့မမြင်လား။ဘယ်လိုမြင်မိလဲ။အာတော့ကြည့်ရ။မင်းတို့ဖြစ်ရှင်မင်းတို့တော့အာကိုရလို့မင်းတို့မဖြစ်ဘူးလား။ဘယ်လိုလဲ။အဲ့လိုဖြစ်ပါအဲ့တော့ဒီပြီးတော့ကြောင်းတက်တဲ့ဒီခါကြောင်းဝိုင်းဆိုင်ကသူကပဲနည်းပဲအုံစင်းနေတယ်။အဲ့ကောမင်းလည်းကြောင်းတက်တာပဲလား။ဟုတ်တတိယကြောင်းတက်နေရော။တက်ဘယ်ဟုတ်တက်နေအောင်။ဒီနောက်ပိုင်းမှာတက်နေရတယ်။နောက်ပိုင်းကတက်နေမှာတက်။ဟမ်နိပညာပဲ။ဟုတ်။တက်ခုနဆယ်လမ်း
อีกูเนี่ยพี่บ่มีปัญญายောက်ตัวฮะตะบี้ว่าเซนแรงโอ้เซนแรงโอ้อีกูเนี่ยอีกูอยู่ปิ๊ดอ่ะจ้องพี่ตัวเออครับพี่จ้องพี่ตัวมาสิอ่ําแน่ตัดตาดีตีมกระดาษนั่นนี่ก็จ้ะอ๋อเออจะเจอกันอีกทีครับอืมไม่ได้สิเว้ยเว้ยอ๋ออืมเดี๋ยวลงอ่ะดูพี่ว่าตายยาสิอ๋ออีบ่อีบ่อีบ่อไอ้บ้าตารู้สงสัยติดมาแล้วสงสัยจ้าคุณน่ะก็ออกดรอมไม่มีเนาะโหดาสมมาสมมุติล่ะอ่าคุณเห็นจ้ะเอ้ยแล้วมันก็คว้าตัวมารูปเปลี่ยนๆอ่ะพ่อก็ไล่ป่อมาฮะข้างหน้ามาเปลี่ยนใหม่อ๋อหุล่ะอ๋อไอ้งาตู้อภิมีนามาโทรมาหลุจินะไอ้กองโทรมาอย่างตองลูกละมออยู่ดีกว่าละแม่กูมาท้าที่บาทามาท้าจิมเดี๋ยวไปเปี่ยวกวยตามมาผมซื้อเลยแม่ดูล่ะอืมยันน่ะญาณดูบ่เอ้ยมันน่ะยันน่ะญาณน่ะเลยไปไข่ล่ะฮะฮะตัวซ้ําบ่เมียอ่ะเมียนะตู้ก็ตู้เมียๆเมินน่ะบ่ายบ่าได้อ่ะญาณยันญาณยันตุยญาณยันหน่อยตัวหลุดได้ตะกาไอ้กว่าฟงแล้วตูเนี่ยปุ๋งนี้รอซี้แล้วซี้มาบ่ชาแล้วตู้มันไม่เทมาฮะเมียเนี่ยเนาะเมียเยอะเนี่ยญาณยันจิญาณยันจิญาณยันจิญาณยันมาเลยมาเมียพี่อ่ะสกนาทุรบากว่าโอ้ดึกมาก็တော့ตู้မျိုးซาวအလုပ်ပြောမှာပေါ့อืมအခုတော့လေခုံးဝင်ဖြစ်သွားပြီပေါ့နာဝဲဘဝပေါ့မသိဟောအဲ့ဟုတ်တယ်မိလောင်ပြကြအယူကြတော့မယ်အချိန်ပေါ့တဲ့ကိုမြတ်သူဆိုတာတခါကလူတယောက်အနေနဲ့မဟာဗောဓိမံဆရာတော်ဖျားကြီးတော်တော်လကောဘိုးတော်အနေနဲ့တော်လကောနီလာဆက်ကြရဲ့ကဘာကျော်ကုမ္ပဏီကိုတည်ထောင်ညင်နေတဲ့ကုမြတ်သူကြီးအမြဲတမ်းမျောလင်းချက်တွေနဲ့အိမ်မက်တွေရဲ့အမြဲတမ်းတည်ဆောက်နေတဲ့တကာကြီးပြီးတော့ပြီးဆုံးသွားပြီဟောသူ့ရဲ့အလင်းဝင်တစ်ခုသားနှစ်ယောက်တော့ကျန်နေခဲ့ကလေးဘဝတိုင်းယဉ်နေခဲ့ဆရာတော်ဥရိစရံပြီးအကြောင်းပြုပြီးတကယ်ယဉ်နေခဲ့တဲ့ကုမြတ်သူဆိုတာဆရာတော်ကြီးလည်းမရှိတော့ဘူးအခုတော့မဟာဗောဓိမံဆရာတော်ကြီးအတွက်ဘဝရဲ့အချိန်ကြီးပြီးပြီးတော့ရာပြတ်ဘဝလေးနဲ့ငြိမ့်နေတာဆောက်လေပညာရှင်ကြီးလေတန်းဘက်မှာလည်းသူတို့ပဲဆောက်ခဲ့ပါတယ်လို့ဂုံယူဝင်ကြွားခဲ့တဲ့ကိုမြတ်သူကြီးတခါကမြန်မာနိုင်ငံမှာပရာဒူဆိုတာကြီးကိုအစောဆုံးစီးခဲ့တယ်ဆိုတဲ့သူကြီးဘုရားပြီးဆုံးသွားပြီခေါ့ဘုရားကိုရင်ဆရာတော်အတွက်တော့မိတ်ဆွေကောင်းတယောက်တရားနဲ့ပတ်သက်လို့ကျေးဇူးမဆက်လိုက်ရလို့စိတ်မကောင်းမိမယ်လေမတွေ့ရတာတားရည်ရဲ့နှစ်20ရောကာလပါပဲအပြုလည်းဆိုတော့ရမ်းပြတာ15ဝန်လေးခုမြတ်သူเนี่ยရမ်းပွားနဲ့တောင်တစ်ခါလားနှစ်ခါလားပဲမောင်သွေးချွန်ဒီမှာတွေ့မြင်နေတူအားပဲစောင့်နေတာဘယ်လိုလုပ်ရမလဲပြောဟောသားပြောတာအယူတွေဘုံဘုံတပြီးတော့လည်းယူသွားနိုင်အောင်ပဲလေပြီးမှသူပဲလာပြီးတော့ခြားတော့မှာအเจ้าမှလာထားတော့မှာလို့ဖြစ်ပါတယ်ဦးစင်းနေเนี่ยဘယ်လိုလုပ်လို့ရအခုဦးစင်းဦးလက်သွားလည်းရတယ်ဘာဘူယူရကိုင်ကိုတိမ်မနောက်ကျမအစ်စ်လာပူလေရတယ်ရည်ကြည့်တာအမှတ်တရဖြစ်ရမယ်ဒီကောင်လေးနဲ့မပြီးသေးဘူးသူ့ရဲ့သားတွေသူမိမိမိလောင်းမှာဘုရားမဒကမကြီးနောက်ဆုံးဒကမကြီးတိမ်လည်းဥစဉ်လာလို့ရတယ်အယူတွေအကုန်လုံးဥစဉ်တော့လောင်းရအလောင်းလို့ကျမလည်းဆိုဒါပေမဲ့ကိုကစကားမချွန်ညင်ဘူးလေတော်ရကျန်ဖုံဖုံကတော့စောက်ထားတယ်ဖုံဖုံမမေ့အုတ်ကူလိုလောက်တယ်လာကြည့်လိုက်မမေ့အုတ်ကူရဲ့အပေါ်မှာဖိဖိအယူတွေတင်လိုက်တယ်ဥစဉ်တရားတက်ထိုင်နေမှာအယူတွေမြမလေးအယူတွေထည့်ထားတယ်အဲ့တော့အခုကိုမြတ်သူအတွက်လည်းအယူရီအဲ့လိုတရားထိုင်ကိုခုံလေးနဲ့လှုပ်ထားလို့ရတယ်။ဒါကြဥသိန်းလှုပ်ထားမကြိုက်ဘူးဖြစ်မှာဆိုတော့ဒါတို့စိတ်ကြိုက်လာလှုပ်လို့ရတယ်။အာကိုငွေပါညာဆိုလဲကြိုက်သူတို့လှုပ်လို့ရတယ်။ကိုဘကနောက်ဆုံးအနေနဲ့အမတ်တရဒါတို့အကြောင်း generation တို့ကမှတော့ယောက်ျားတယောက်ပဲဖြစ်ခဲ့တာဒီချိန်မှာပန်းမုံတော့ပြီးသွားပြီ။ဒါပေမဲ့သူတို့ကြတော့ဖာခင်ပြီ။နောင်လာမဲ့သားမင်းမြင့်မြင့်တွေအတွက်ကောဒါဟောလဲဟိုချစ်တတ်တဲ့စိတ်နဲ့ပေါ့ဥသိန်းကကြတော့ချစ်တတ်တဲ့စိတ်နဲ့ပြောတာ။တချို့ကြလဲဘာမှတော့ဗာပြီးပြီးတာပဲဆိုလည်းရတာပဲဦးစင်းနောက်ကြတော့ဟိုဒါကျင်းဆက်တဲ့နေတရားတွေပဲထိုင်ညမှာပေါ့အဲ့လိုတရားထိုင်ခုံလေးလှုပ်လို့ရတယ်ဦးစင်းမှာတရားထိုင်ခုံလေးလှုပ်တာလည်းရှိတယ်ပြီးလို့စီလေလှုပ်တာလည်းရှိတယ်
လလဘောကလှုပ်ထားချင်းနောက်ဆုံးတော့ဓာတ်ပုံလေးနဲ့အလိုပေါ့ဟိုတော့အကူမြတ်သူဘယ်နှခုနှစ်မှမူရေးဘယ်နှခုမှဆုံးနေဦးဇင်းလည်းဦးဇင်းမေဖေးအလိုပဲလှုပ်မှာပဲအဲကြောင့်ဆန္နာလီအခုဦးဇင်းအယူတွေတခါစောင့်သွားမလားဒါပြတော့သူတို့လည်းယူသွားခြင်းလို့ယူသွားဟောကုအိမ်မှာမင်းတို့နဲ့ကြော့ပူစောဒါမျိုးလည်းလှုပ်ရတယ်အလိုဒါဘယ်လိုလှုပ်ချင်လဲအော်အေးအဲ့တော့အေးခေါ်သွားလိုက်အေးပေါ့ယူသွားပါရိုးယူသွားမှာအင်းကောင်းနေကောင်းနေတရားစခန်းဘယ်မှာဝုံမို့လောက်ထားလဲဇေယျကိုရိုက်တယ်ဝိပြာအေးဟိုသာဖြစ်နေဦးစင်းကျောင်းမှာလာလို့လို့ရဦးစင်းဒီကြံနဲ့တရားစခန်းတရားပြီးမှာပဲကိုကျောင်းထဲမှာကျောင်းတွင်းပြီးမှာပေါ့အေးပေါ့အကုန်လုံးအတူပါပဲဟိုသူစီစဉ်ထားကြတဲ့သူတွေကြီးပါပဲလေပြီးပြီလေအဲ့ဆိုဘုံပြန်လိုက်မယ်ဆောင်ကြည့်လို့လည်းရတယ်အခုစားတာတခါတည်းဆုံးဖြတ်ရတာနောက်ပြကြဦးခုနကဦးမန်းဥစ္စာမဆုံးမလားလူကိုမြင့်စိုးကိုမြင့်စိုးကတော့အဲ့သူတို့ဖုန်းနံပါတ်ရောမိုးလေသူ့တားလေခုနအဲ့ဒီသူ့တားလာတော့အဲ့သူတို့ဖုန်းနံပါတ်ကလေးရမလားလို့ဦးစင်းတလို့မောင်မန်းမမတိလိုက်လို့တခါဦးစင်းကိုညာဤမိုးချုံမှာဖုန်းဆက်လာတယ်ဖုန်းဘုရားကိုညီလာတယ်ဟုတ်ပါတယ်လို့ဘုန်းကြီးဦးကမောင်တလားလို့ပါဟုတ်ပါတယ်လို့ဘလူးရုံးသူသူရရင်ညောင်းရင်ညောင်းဘလူးရုံးသူကိုမြင့်ဆုံးမိမပါအော်ပြောပါလို့ဆိုမလီရှင်မရဲ့မြင်တလိုက်တာတဲ့ဦးစင်းကရင်ညောင်းကြက်ကြောင်းတုံတောင်သွားတယ်လေအဲ့မှာမောင်မြင့်ဆိုးတို့ဟောပါဦးကိုမောင်သွေးချွန်တို့ကဖခင်ရဟန္တာလို့ကိုမြတ်သူတို့ကိုကိုွယ်နေကြတာ哦အဲ့တော့ဦးစင်းကသွားပြီးဦးစင်းဘုန်းကြီးဘွားကြီးနေခဏသွားလိုက်တဲ့ကံမှာသူကအာရဝန္တာမိကြရဲ့လေအဲဒီကကြောင်းစီရတော့မိကြတယ်လေအဲ့တော့ရှင်မြဘလူမြင်လေတဲ့ညကြ तू ကတရားသေးတွေတရားဟောတယ်ပြောတော့ဟုတ်အဲ့တော့ဦးစင်းကအဲ့တော့ဦးစင်းတညလုံးမအိပ်ဘူးလို့ဦးစင်းစိတ်နဲ့သတိထားတယ် तू ဟောတာမှတအားပဲလို့အဲ့တော့ဘာမှမဟုတ်ပါဘူးလို့ပြောတော့သူတို့ကဦးစင်းကိုဘာမှတော့မပြောစိတ်ထဲမှာကြိတ်ပြီးတအားတော်သားထွက်ကြတယ်ဘုကမောင်တက်ကဘာလဲ तू ကဒုံလဘဖုန်ကြီးလေးဝီကြီးကျယ်လျှောက်ပြောတယ်ပေါ့အဲ့လိုဒါသူရင်ထဲမှာလည်းဦးစင်းတအားနာပေါင်းဝင်ရပါတယ်အဲ့မဲ့ဦးစင်းလည်းတကယ်ယူသွားသားပဲပြောခဲ့တယ်လေဦးစင်းလည်းဒီဟာခဏဝင်တဲ့ကာလသူစီမှာညတရေတဲ့တရားချောက်တရေကိုတကယ်သိလားသူတကယ်တရားသိရင်တရေဆိုတော့သူဘာလို့ပြောရလဲသူသိလားအဲ့တော့ဦးစင်းစောင့်ကြည့်ရလေနောက်ကြဘာလဲမဟုတ်ဘူးဦးစင်းသူ့ချင်ရင်တော့မှာပဲတကယ်ကျန်းတုတ်တန်ဆရာတော့အခုရှိသေးလားဆရာတော်ကမရှိတော့ဘူးထွက်ပါရဲ့လူထက်တာအိမ်မသေးဘူးလားလို့မေးတာတရားတော့တတိမချတော့ပြောပါတော့အဲ့တော့ဦးစင်းကသွားလဲသွားခဲ့တယ်အဲ့အဲ့တော့ပြောချင်တာအဲ့မဲ့လူထွက်တဲ့နေရာဦးစင်းဖုန်းလန်းစတာညာကြီးမိုးချုံမှာဟာဘယ်လိုပါလဲဆိုပြီးတော့ပါတဲ့စောမွန်လာလာပြီးတော့ဘူးအဲစောမွန်လာပါတဲ့ကိုမြင့်စိုးကတော့ပါဆိုတော့ဟာဒီကမိုင်းကြောဟာသူလေဖုန်းဝဲဖုန်းကတော်တော်ကိုတော်လာပဲဘာတော်တော်ဖုန်းတရားတည်းဆိုတော့ဒီပြည့်လက်ခံသွားပြီဘောလုံးတော့ဖုန်းကကိုတော်တော်မကြီးကိုတော်တော်မကြီးမတော်ဒီပြည့်တော်ခေါ်လာလေးဆိုတော့ခုနကသူသားတော်ပြောသွားတယ်ဘာဖြစ်လို့လဲဆိုတော့ဖုန်းမပြောတဲ့ကွက်တိပဲဖြစ်နေပြီတဲ့လူထွက်သွားပြီလူထွက်တာဘောလုံးဆိုမိမယူပါအမဖြစ်နိုင်တာဟုတ်တယ်တဲ့အနောက်ဆုံးတော့အကုန်လုံးစုံစမ်းတော့အဲ့တော့ဘာဆရာမမောင်လင်းကိုရင်မဲ့လူထွက်ပြီးလဲရတာတို့အဲ့လိုလေအဲ့တော့သိလားကြားမိလားအဲ့ဒါနဲ့ပတ်သက်တော့ကြားဘူးလားကြားတော့ဘူးဟမ်အဲ့တော့သိစေမသိတော့အဲ့ကြောင့်မဖုန်းလေးဆက်ပြီးသူလည်းမေးခြင်းလို့ပါဟာကြားပါအေးဖုန်းမကလေးပြီးပါဖုန်းမပေးမယ်လေဖုန်းမဒီမှာရှိရတာဟုတ်တော့ကြားမရအောင်ခင်ဗျာအေးပေါ့ဒါဖုန်းနံပါတ်ကမောင်မြဆိုးရောချက်မကြီးမကောင်းဘူးတဲ့သူပြောခုနသူသားပြောတာဦးမြသူနဲ့အတူတူပဲတဲ့ဟုတ်တယ်သူတို့အေးအဲ့ဒါပြောတာအေးဟောနော်ကဲရှိပါသေးတော့အခုဦးစင်းနှုတ်ဆက်တယ်နော်သွားတော့မယ်ဒါလေးတော့ဦးစင်း Facebook တင်မယ်နော်ဒါဦးစင်းကိုမြတ်သူကိုဒါဦးစင်းနေနဲ့ဒါဘယ်လိုပြောမလဲလုတ်ပြေးသမီးကလုတ်တာပဲအခုနအယိုးလဲဒါအပြည့်ဆုံးဟိုဗိမှန်းရောက်မယ်ရောက်အောင်ကုန်ပြီတောင်းပုံပြောပြီတက်တက်ရနေရမှာအယိုးလဲများများလုတ်ခြင်းလို့ဟိုတချို့ကြတော့အဲ့လိုမီတာရှုပြာတော့နည်းနည်းလေးလက်စည်းစိုးတော့တော့လုတ်လိုက်သူပြောထားတယ်လေကြားရင်ယူခဲ့ကြားများအောင်ယူလာပြီးတော့တဲပါပြတ်ပြီးအေးတယ်လေမြန်နေပေါ်တည်လာလို့ပါဗျာ။အေးရက်လေဆိုတော့မင်းဥသာတကြံနဲ့ရက်လေနဲ့ပါဆိုင်တော့။ရက်လေပြတာတကြံရှိတယ်။ဒီအစင်းကတော့ချစ်ချင်တော့မှာ။အဲ့ဒါအဲ့တိုင်းကြီးပေါ့။ဒါမှတကြံပြီးတော့ဘုန်းကြီးစိတ်ကိုရအောင်။ဒီအမြတ်ကြီးပေါ့။စက်ကြီးတွေရက်လေပြင်းတရားစက်ကြီး။ရက်ကလေးဘယ်နေတော့။ရက်ကတော့တောက်ကြနေခင်ဗျာပုံပုံဗျာ။အင်္ဂလိပ်ဘယ်နေကြ။ခဏရနေကြ။ရှေ့ရနေကြဗျာ။ရက်လေခဏရနေ။ခဏရနေကြတာဗျာ။အဲ့ဒီအစားရှေ့ရနေရတကြံ။ခဏရနေကြရှေ့ရနေရဒီတော့ဘုရားစကန်တော့တော့အောင်ပါဗျာ။ခုရနေရ Yeah.
အဲ့ရက်လေလူပဲလုတ်ပြီးတခါလာဖို့လည်းရတာပဲရက်လေဒီလူလာဖို့ကြတော့တတိတော်ကတရားစံတော်ကိုကောင်းတယ်ကောင်းတယ်ဟုတ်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 တယ်စီစီအောင်မှအိုင်ဒီယာစကလည်းတတိတော်ဥဆောင်ကြီးချင်းပါလားဟုတ်တယ်ဆိုတော့တတိတော်ဘယ်နည်းတော့ဘာသာရေဒီဆရာမြတ်ရဲ့အနာဂတ်ဆရာတတိမျိုးပါအော်အေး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 ဟလာခဏဆိုင်ရီပါပဲအကုန်လုံးတရားသိပြီအေဂျင့်လွတ်မြောက်ပါစီအဲကိုမြတ်သူ့အပေါ်မှာနောက်ဆုံးဗာဒီမန်ပြောချင်သေးလဲဘာမှမပြောတော့ဘူးတရားတည်းတော့အဲကောင်းပါပြီချမ်းမြေလွတ်မြောက်ပါသူလဲဆရာတော်ကြီးအတွက်အများကြီးလှုပ်လှုပ်သွားတော့အဲသူလှုပ်တဲ့ကုသိုလ်နဲ့သူအတွက်တော့ထောက်ပံ့ဖြစ်မယ်လို့ပဲယုံကြည်ပါတယ်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာတာနာတည်တိုင်းရေးအတွက်ကြိုးစားဆောင်ရွက်ပြီနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရွက်ပြီ၃အမျိုးဘာသာသာနာတော်ခုရုံးလို့ပြီမိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်ပြီ၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားပြီးရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ